Okay. Alo mình là ba. Record sao vậy là sao này? Okay. Alo mình là ba. Am Photoshop này chứ. Vậy cho nó đi ní bếp bê tao mẹ chọn đi cả Clipping Max chọn đi. Okay. Clipping Max rồi cả ba lẽ rồi tụ cả. Ông cả lia truyền này mà cô cả apple cả đáp bông này cô. Phía trên bị rồi mà tông bị rồi bông này bỏ. Okay. Rồi cho nó đi ní blue bông này mình lấy bìam này rồi chắc là chỉ là yao. और परमाणु वाले यूलाई में ले सोरो जनवरी यानी बिरो मारो टंगे टूले यूलाई में फेक काला फिर था में ओके मैं आंग तो ने ऐसे में भी मासोलो मीगो ले चेंज लाए रे स्टोव काला जनो यू था बा में स्टोव मा ओके खुलो दे ब्याह बोनो ज़ूम चे आगा डबा वाले आह देना अफाई ओके दिमें ना बाबे फिर यूलाई ओके बीता भी सोएं जनो दिमें सोए चाला ओके दिमें तो कुछ भी नहीं आशी दे ना सलियान ने ली ना ओके यावी अरो टी शेप लिया नेजी ने तो कौन हो डी नहीं में नहीं बिलाने ने ली तेला ओके यावी पिता ये जनो डाले बालों में सरो तजाऊं ले दिलो ले साउंड ला दिक्कले ले ओ दिलाव लाव गाने ओला अरे यस पे लाइव और डी बॉक्स ले बोला है पिता भी सो ये लैंग्वेज को इंग्लिश डाला पिता है वीडियो चैनल में मूव दो यार और टीम में बारे वाला जाऊँ लेगा ना स्टोरी है यहाँ बारे सरो डाले और चलता यू पिता डी स्टोरी जाऊँ ना ब्लॉग दो भी में सरो जनवरी में यानी बिरो माँ टेन लाव पेजी टेन पा दे रहे अरे को बॉम मुट्ठी रहे बोनो और 20 लाव पेजी ओके 20 जाए यहाँ 2 दो अभी और 50 लाव पेजी ओके यावी नहीं रहा है अरे तिब्बत है वो तो हमें तो अभी तो ये अलाइन ली बेमा शिप फिर नहीं हमने तो जनवरी 20 बैठे में फिर नहीं हमें हो बिना और बोलों हाली बो ओके पिता भी सुन और को बालवा हम ले सुरो और अब याँ उन्हें मिलो जिम्मू सुन जनवरी मैं याँ उन्हें चेंज भी लाई लो यार है ओके दीदी इसे पिता भी सुरो नॉर को बालवा मिले सुरो डी हो जनवरी थारे रोटांगे लिया ले गो लिया स्टाइन तो अभी रोमाटे में स्टोव ले यू में sorry stove you am वो share you am हो बिना ओके drop share ले उला मैं drop share ले you में ओके दिमाले तू का तचार का यहीं में बियोलू में साइ मानो अखु नाउ बाइन डिजाइन ले दोनों थे मैं तू यहीं बनो हो यहीं फा भी रोट आई चेट आउ यहीं भी यो ट्रांडे बोना मी drop share को तो ने तो अभी मैं तो जा रहा हूँ बनो ओके दिपोंगा ले SMB भी सो ये जनो डी shape ले बालों में ले सरो अखु डी claim ले एपोमा जनो alter फिर भी रहे चाहिए माँ डी टाइम ले ड्रेस वे में ओके डी टाइम ले ओके भी दां डी नाले ओ ओके कौन ऑर्डर है ताले को का फ्लिप ले जिन्हें तो ट्रांसफॉर्म ले कर राइट क्लिक नहीं फ्लिप horizontal ले उल्ले पिला ताले यार टिके ना जनो YouTube में टेंट रहा ले ट्विटर जरो केलो गालो डी वीडियो ले पियान लाउ पिरो मा टेंबे में बनो यहीं ले मखफू ओ सा पिरो मा लेजेंड ले लूरे तो ले पर से मंदा या अकाउंट में पौने को फंडी लो यार सो पिरो मा आइडिया पौला लो पे पिटा ओके एरो पिता है नो डी में दिलो ले था में ओके नार को दिलो ले तो में पिता भी से नार को दिलो ले तो में एंड डाले तो लाई बनो अरो ला तो में मला वाला ओके दिलो ले बैठा हुआ और दी में दी लिया ले याद अभी सुरो अखु बालवा मले सुरो चनोरो गाड़ी और सोमा बैकग्राउंड लिया ले को कंट्रोल जे ले ने कॉपी पॉल डालो क्लिप बोंग लिया या अभी पिता भी सुरो मा शेप लिया ले रे चारे मा ऑर्डर ही फिट था में ना पिता बना चनोरो दी दबांग ले रे हो दबांग तो दल आदन तो बाप में ले तो गा दिखा रहे कॉपी पॉल लुप से तो में ओके ये सो बालों दे मिला पीवी सो ये जनवरी पौधों लिया लेगा नहीं पिरो माँ क्लिपिंग मार्क्स ले नहीं पे में ना और डाले उठाए माउस ले 10 लाइट है सोने जनवरी में टिपो माने बोला भी ओके पिता भी सो ये ओ चनो स्टोव लिया तिला दिमा चनो ठुक मागे पाले तो स्टोव लेगा अमेला इन्हें सो ले यारो बनो डमे मल्ला उलो खाना आमे थे ने ओके और शेप डी में जनो आदत जरा खुशी है बाले सरो को आ हो बनो स्टोव डी हो काला प्याऊं जिन्हें दामा में हो फेने फेरे हो काला प्याऊं जिन्हें सो ये जनो रोआ
အကုန်လုံးတပြိုင်တည်းသွားဆက်လက်မှတ်ပြီးတပြိုင်တည်းပြောင်းပြီးလို့ရတယ် okay အခုဒီမှာကျွန်တော် shape stroke တွေအကုန်လုံးအမဲအောင်ဖြစ်နေတယ်ဆိုရင်အဲ့အမဲအောင်ကနေပြီးတော့မှအကုန်လုံးကိုဆက်လက်မှတ်တပြိုင်တည်းအဖြူအောင်ပြောင်းပြီးလို့ရတယ် okay အဲ့တော့အဲ့ဒါလေးအရင်လုပ်ရအောင်နော်မောင်ရင်ကြည့်မလားဖြစ်နေမယ်ကြည့်မလားဖြစ်နေမယ်ဆိုတော့တဲ့ okay အရင်လုပ်ကြည့်လိုက်မယ်မလှဘူးဆိုရင်ပြောင်းမယ်လှတယ်ဆိုရင်ဒီ email လေးတိုင်းပဲထားမယ်မပြောင်းတော့အဲ့တော့ဒီကလေးမဟာလေးကို order လေးဖိပြီးတော့ဒီအောက်တူ layer လေးတော့ clipping mask လေးလောက်ပြီးတော့ဆိုရင်ဒီအောက် layer လေးတော့ clipping mask လောက်ဒီဓာတ်ပုံနဲ့အောက် layer လေးတော့ clipping mask လောက်ပြီးတော့ဒီဓာတ်ပုံရဲ့အောက် layer လေးတော့ clipping mask လောက် okay ပြီးတော့ဆိုရင်ဒီဓာတ်ပုံရဲ့အောက် layer ကို clipping mask လောက် okay အဲ့ဒါလေးလောက်တော့မယ်ပေါ့နော် order လေးဖိထားမယ်ပြီးတော့လောက်လာမယ်ပေါ့နော် okay အောက်ဆုံးမှာကျွန်တော်တို့ဓာတ်ပုံတစ်ပုံပုံနေအဲ့ဒါလေးကဖြတ်ထုတ်လိုက်မယ်ကျွန်တော်ခုန control J ပွားပြီးတော့အပေါ် order နဲ့တင်လိုက်တယ်ရိုးလေးတင်နေဆိုရင်ဒါပြဿနာမရှိဘူးပေါ့နော် okay ဒီထိပြီးတော့ပြီဆိုတော့နောက်ခံ color လေးကိုကျွန်တော်ကဓာတ်ပုံလန်နဲ့ပဲထားခြင်းတယ်သဘောက color ထားခြင်းတယ်ဆိုတော့ဒီလုံးလို့ရတဲ့နည်းကတော့အမျိုးမျိုးရှိတယ်ပြောသလိုလုံးလို့ရတယ် okay အဲ့တော့ဒါလေးကိုကလေးတစ်ချက်ထောက်လိုက်ပေါ့နော် color ပြီးတော့သူ့ထဲက color အနုလေးကို color အနုလေးကိုcolor အနုလေးကိုသွားရွေးပေးပြီးတော့မှဒါလေးကို order bus page လေးနဲ့ဒီ background color လေးမှာဖြည့်လိုက်မယ်ဆိုရင်လည်းပဲကျွန်တော်တို့ရတာပဲအဲ့လိုလေးမဖြည့်ခြင်းဘူးဆိုရင်ဘယ်လိုလုပ်လို့ရတယ်လဲဆိုတော့ကျွန်တော်ဒီမှာ control order set နဲ့နောက်ပြန်ဆုပ်လိုက်တယ်ပြီးသွားရင် filter တွေကိုသွားပြီးသွားရင် blur တွေကိုသွားပြီးတော့မှ average ဆိုတာကဘာကိုပြောတာလဲဆိုတော့ကျွန်တော်ဒီအခုလက်ရှိ select ဖြစ်ထားတဲ့ layer ပေါ့နော်အဲ့ layer တွေမှာပေါင်တဲ့ color တွေအကုန်လုံးကိုတော့ပေါင်းပလိုက်မယ်ပြီးတော့ one color ထုတ်ပေးမယ်ပေါ့နော် okay ဒီလိုမျိုးလေးဒီ color လေးကပို့ပြီး live ဖတ်တဲ့တွေ့လား average ကျွန်တော်ရဲ့မျက်လုံးတွေကထင်တဲ့ color ကပို့ပြီးတော့မှ live ဖတ်တဲ့ color ထွက်တဲ့ average က okay အဲ့တော့ဒီ color လေးကိုကျွန်တော်သဘောကျတယ်ထားလိုက်မယ် okay အဲ့တော့ဒီစင်ဆိုရင်ကျွန်တော်တို့ဒါလေးကဒါ clipping max လို့တဲ့အစင်လေးကအောင်မြင်သွားပြီပြီးသွားပြီပေါ့နော် okay အဲ့ဒီတော့ကျွန်တော်ခုနပြောတယ်ပေါ့နော်ဒီ stop bound လေးတွေကအမဲနဲ့လာလားအဖြူနဲ့လာလားမသိဘူးဆိုတော့ဒါလေးကိုဘာလုပ်မလဲဆိုတော့ select all မှတ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီ Photoshop မှာ layer တွေအကုန်လုံး select all မှတ်ချင်တယ်ဆိုရင် Control Alt A နှိပ်လိုက်ပါနော်အဲ့ဒါဆို layer အကုန်လုံး select all ဖြစ်သွားပြီးတော့ Control G နှိပ်လိုက် group ဖြစ်သွားပြီဒီမှာတော့ကျွန်တော်ပြောချင်တဲ့သင်ခန်းစာပြီးနေပြီเนาะဒါပေမဲ့ကျွန်တော်ဒီအဖြူလေးနဲ့လာမလားအမဲလေးနဲ့လာမလားပါသိကျင်လို့ကျွန်တော်နည်းနည်းလေးအရှိကိုနည်းနည်းလေးဆက်သွားမှာအဲ့တော့ group နှိပ်ပြီးတော့ group ကို transform ခေါ်တယ်ပြီးတော့မှ shift နဲ့ order နဲ့ကင်ပြီးတော့ကျွန်တော်ခြုံလိုက်တယ်ပေါ့เนาะ okay နည်းနည်းလေးစောင့်ပြီမယ်เนาะ okay ပြီးတော့ဆိုရင်ဒါလေးကိုကျွန်တော်ဒီဘက်ထဲကိုထားလိုက်တယ်ရပြီအဲ့တော့အဖြူနဲ့လဲစမ်းကြည့်မယ်ဆိုတော့အခုလက်ရှိ group လေးကို control J နဲ့ပြီးတော့ copy ပွားလိုက်တယ်ပြီးတော့အဲ့ layer လေးကိုကျွန်တော်ဖွင့်တယ်ပြီးတော့ shape လေးကို click တစ်ချက်မှတ်တယ် control ဖိထားမယ်เนาะပြီးတော့ shape layer လေးတွေအကုန်လုံးသွားပြီးတော့မှ click တစ်ချက်မှတ်မယ် shape click okay အကုန်လုံးမှတ်ပြီးတော့ကျွန်တော် keyboard ပေါ်အနေဘာသွားနိုင်မလဲဆိုတော့ U key လေးကိုသွားပြီးတော့နိုင်မယ် U key ကကျွန်တော်တို့ဒီ rectangle shape 2ရဲ့ shortcut okay ပြီးတော့ပြီဆိုကျွန်တော် above box ထဲမှာအယောင်လေးကိုဘာသွားချိန်မလဲဆိုတော့ကျွန်တော်အဖြူရောင်သွားချိန်မယ် okay ဟုတ်ပြီနော်ဒါဆိုရင်ဒီမဲ့ဒီပုံစံလေးရသွားပြီဒီပုံစံလေးရသွားပြီကျွန်တော်တို့ဒါအဆင်ပြေပြီပေါ့ဟုတ်ပြီနော် okay တခြား color ချိန်နေတယ်လည်းချိန်လို့ရတယ် okay ဒီဘက်ဘေးကနေပြီးတော့မှကျွန်တော်တို့ဘာညာစာရေးခြင်းနေဆိုလည်းပဲရေးလို့ရသွားပြီ okay အဲ့တော့ကျွန်တော်ဒီနေ့ပြပြချင်တာလေးကတော့ဒီလောက်လေးပဲ clipping max ကလွယ်လွယ်လေးပဲအောက်ခံလေးရတဲ့ကိုကျွန်တော်တို့ဒီအပေါ်ဓာတ်ပုံလေးနဲ့ပုံစံလေးဖော်ပေးတာ okay တကယ်လို့ကျွန်တော်နမူနာပြပြပေးမယ်နော်ဒါလေးကပါလဲ group နဲ့ထင်တယ် okay ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မှာဒီထဲကနေပြီးတော့မှာ rectangle တွေကိုသွား custom shape ထဲကိုသွားပြီးသားဒီမဲ့အသေးလေးနော်ဒီမဲ့အသေးလေးယူထားတယ်ဆိုရင်ကျွန်တော်ဒီမဲ့ဒီ shape လေးကိုအသေးပုံစံလေးဆွဲလိုက်တယ် okay ဆွဲပြီးသွားတဲ့အချိန်မှာကျွန်တော်ဒီကောင်မလေးပုံစံအသေးပုံစံမျိုးလေးနဲ့လိုချင်တယ်ဆိုရင်ကောင်မလေးပုံစံဘယ်ထဲမှာရှိလဲကျွန်တော်ဒီမဲ့တရားထဲမှာရှိတယ်အဲ့ဒါလေးကိုပဲကျွန်တော် order လေးနဲ့အသေးလေးရဲ့အပေါ်သွားတင်လိုက်မယ်နော်ဒီမဲ့ရောက်သွားပြီဆိုတဲ့အချိန်မှာ order လေးဖိလိုက်ရင်ဒီမဲ့ layer နှစ်ခုကြားမှာဆိုရင်သူက down အောက်ထက်ကိုများပြနေတဲ့ပုံစံမျိုးလေးပေါ်လာလိမ့်မယ်အဲ့အချိန်မှာ click လေးတစ်ချက်နှိပ်လိုက် okay ဒါဆိုရင်ဘာဖြစ်သွားရလဲဆိုတော့ကျွန်တော်တို့ဒီကောင်မလေးကအသေး layer လေးရဲ့နေရာလေးကိုရောက်သွားပြီအဲ့တော့ကောင်မလေးကိုဒီဘက်ထဲကျွန်တော်တို့ခေါ်မယ်ဆိုတော့ V လေးတစ်ချက်နဲ့ move to လေးပြီးတော့ဒီဘက်ထဲကိုသွား okay ပြီးတော့ control D နဲ့ပေါ့နော် control D နဲ့ပြီးတော့ကျွန်တော်တို့သူပုံလေးနဲ့ light ဖတ်တဲ့လိုက်ဖတ်တဲ့အချိုးစားလေးချိန်ပေးလို့ရတယ်ပေါ့နော် okay
ဒီဘက်ကတော့တချမ်းလုံနေရပါတော့ဒီပုံစံလေးပဲထားတယ်โอเคဒီပုံစံလေးသဘောကျတယ်ကျွန်တော်တို့ဒါဘောင်းကုတ်လေးကိုတော့အသေးလေးဖြစ်တဲ့တော့ကျွန်တော်အပြမယူတော့ဘာလေးယူပေးမလဲဆိုတော့အနေယူပေးမယ်တဲ့โอเคအနေယူပေးမယ်ဆိုတော့ခုနကအတိုင်းပဲဘာလို့သွားနိုင်မလဲယူပဲတစ်ချက်နိုင်မယ်ကိပေါ့ပေါ့ပြီးတော့ဒီအပြနေရာလေးမှာကျွန်တော်အနေလေးယူပေးလိုက်โอเคရမယ်နော်ဒါဆိုရင်အဆင်ပြေသွားပြီโอเคနောက်ခံကာလာကဒီရောင်မလိုက်ပြန်တော့ဘူးဆိုကျွန်တော်တို့ဘာချိန်ပေးလို့ရလဲဆိုတော့ဒါကိုတစ်ချက်နေပြီးသွားရင်control bus ပဲနေလိုက်အဲ့ဒါအဖြူဖြစ်သွားတယ်အဖြူမလိုက် control အိုင်တစ်ချက်ပြန်နေလိုက်ဒါဆိုရင်ကျွန်တော်တို့အမဲဖြစ်သွားပြီโอเคဒီနေ့ကျွန်တော်ပြောပြပေးခဲ့တာလေးကတော့ဒီလောက်လေးပဲအဓိကပြောပြချင်တာကဒီနေ့အကြောင်းရင်းလေးက clipping max အကြောင်းလေးကိုပြောပြချင်တာโอเคအားလုံးပဲနားလည်မယ်လို့ထင်ပါတယ်အဆင်ပြေကြပါစေအဓိကကျွန်တော်ရည်ရတာက beginner သမားလေးတွေအတွက်တစ်ခုတိုးပြီးလုပ်ပေးတော့ရည်ရတာပေါ့နော်ကျွန်တော်လည်းပဲဒီပိတ်လေးမှာအားတယ်လို့လေဗီဒီယိုလေးတွေလောက်ပြီးတော့တင်ပေးသွားမယ်အားလုံးပဲ thank you ပါကျွန်တော်ရဲ့ဗီဒီယိုလေးတွေကြည့်ပေးတဲ့အတွက်လည်းပဲကျေးဇူးတင်ပါတယ်အသေးလေးတစ်ခု like လေးတစ်ခုကလည်းကျွန်တော်တို့တကယ်တော့အားဖြစ်ပါတယ် thank you ပါ